အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ခါကျွန်တော်ပြမှာကတော့ကျွန်တော်တို့ဒီ mobile phone တွေမှာ SIM card တစ်ကတ်သုံးတဲ့သူတွေရှိလို့နှစ်ကတ်လည်းသုံးတာပေါ့ဗျာအဲ့လိုနှစ်ကတ်သုံးတဲ့အခါတွေမှာကျွန်တော်တို့ဒီ data ဖွင့်တဲ့အခါမှာကျွန်တော်ဒီ data ဖွင့်တဲ့အခါမှာ SIM 2 သုံးလား SIM 1 သုံးလားပေါ့ဥပမာကျွန်တော်တို့ SIM 1နဲ့သုံးကြတယ်ဆိုရင် SIM 1ကို data ဖွင့်ထားရမယ် SIM 2ကိုလည်းအဲ့တိုင်းပေါ့ကျွန်တော်တို့ကအဲ့လိုမျိုး SIM 1 SIM 2ပြောင်းသုံးကြတယ်ပေါ့အဲ့ဒါကိုကျွန်တော်တို့ဘယ်လိုပြောင်းကမလဲဆိုတာကိုတချို့တွေကလည်းတိတ်ပြီးတော့မသိကြဘူးပေါ့နော်တချို့တွေကလည်းသိကြတာပေါ့နော်ဒါပေမဲ့အရန်လွယ်ပါတယ်ဒါကတော့အဲ့လိုလုပ်ဖို့အတွက်ကျွန်တော်တို့ဒီဖုန်းထဲမှာရှိတဲ့ဒီ setting တွေကိုတစ်ချက်ဝင်ရမယ် setting ထဲမှာကျွန်တော်တို့ဒီမှာ SIM card and mobile network ဒါလေးပါပါမယ်အဲ့ဒါလေးကိုတစ်ချက်ဝင်ပေးလိုက်ပါအခုကျွန်တော်ဖုန်းကတော့ဒီ SIM card နဲ့ကတ်တောင်းထားပါတယ် MyTen ရဲ့ MPT ရဲ့ပေါ့ကျွန်တော်တို့ဒီနှစ်ကတ်ထဲကဘယ်ကတ်သုံးမလဲပေါ့ဥပမာကျွန်တော်တို့ကဒီ MyTen ကိုသုံးခြင်းတယ် MyTen ကိုကျွန်တော်တို့ internet အနေနဲ့အသုံးပြုခြင်းတယ်သို့မဟုတ် MPT ကိုဒီ SIM 2ကို internet အနေနဲ့အသုံးပြုခြင်းတယ်စသည်ဖြင့်ပေါ့ဒါဆိုရင်ကျွန်တော်တို့ဒီမှာ mobile data ဆိုတာပါမယ်အဲ့ mobile data လေးကိုတစ်ချက်ကလေးလုပ်ပေးလိုက်ပါအဲ့ mobile data ကိုကျွန်တော်နှိပ်လိုက်ပြီဆိုတာနဲ့ဒီလိုပေါ်လာမယ် SIM card နဲ့ကတ်ထည့်ထားတဲ့အတွက်ကျွန်တော်တို့ကဘယ်ကတ်ကိုသုံးနေတာလဲ SIM 2လား SIM 1လား SIM 2ကိုသုံးမယ်ဆိုရင်တော့ကျွန်တော်တို့က SIM 2ကိုတစ်ချက်ကလေးလုပ်ပေးလိုက်ပါဥပမာကျွန်တော်တို့ SIM 1ကိုသုံးကြတယ်ဆိုရင် SIM 1ကိုကလေးလုပ်ပေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ဒီ SIM 1နဲ့ပဲကျွန်တော်တို့ internet ကိုအသုံးပြုလို့ရမှာပေါ့ဗျာ SIM 2ကိုအသုံးပြုခြင်းနဲ့ဆိုရင်လည်း SIM 2ကိုတစ်ချက်နှိပ်ပေးလိုက်ပါနောက်တစ်ခုကကျွန်တော်တို့ဒီ allow call ကကြတော့ကျွန်တော်တို့ဒီဖုန်းခေါ်တဲ့အခါမှာ SIM 1နဲ့ခေါ်မလား SIM 2နဲ့ခေါ်မလားအဲ့လိုမျိုးပေါ့ကျွန်တော်တို့က ask every time ကျွန်တော်လုပ်ထားလို့ရှိရင်တော့ကျွန်တော်တို့ဒီဖုန်း call တစ်ခုခေါ်လိုက်တာနဲ့ SIM 1 SIM 2ဆိုပြီးပေါ်လာမယ်ကျွန်တော်တို့ကဘယ်ဟာနဲ့ခေါ်ချင်တာလဲအဲ့လိုမျိုးပေါ်လာမယ်ဒါမှမဟုတ်အဲ့လိုမျိုးမထားချင်ဘူးကျွန်တော်တို့ဒီ SIM 1နဲ့ပဲခေါ်ချင်တယ်ဆိုရင်ကျွန်တော်တို့ဒီ SIM 1ကိုနှိပ်ထားလိုက်ရုံပဲဒီ SMS ကကြတော့လဲဒီတိုင်းပဲကျွန်တော်တို့ဘယ်ဟာနဲ့ SMS ပို့ချင်တာလဲ MPT နဲ့ထားချင်တာလား MyTen နဲ့ထားချင်တာလားရတယ်အဲ့လိုမျိုးဆိုရင်လည်း MyTen ဆိုရင်လည်း MyTen ကိုနှိပ်ထားပေးလိုက်ဒါဆိုရင်တော့ကျွန်တော်တို့ဒီသူရဲ့ဒီ mobile network setting ကတော့ဒီလောက်ဆိုရင်တော့ပြည့်စုံပြီပေါ့ဗျာဒါကတော့ဒီ Android ဖုန်းတွေရဲ့အခြေခံအချက်လက်ပေါ့တကယ်ချင်းတွေလည်းနားလည်မယ်လို့မျှော်လင့်ပါတယ်ဗျာကျွန်တော်လည်းဒီဗီဒီယိုဖိုင်လေးကိုကြည့်ပြီးတော့တခုခုအတိလေးပါလေးရခဲ့တယ်ဆိုရင်တော့ကျွန်တော်ဒီ YouTube channel လေးကို like share subscribe လေးလုပ်ပြီးတော့အားပေးထားနိုင်ပါတယ်ဗျာ